Hello, gang. So, it's me, one of the working from brightermemo.com. Let's get started. View group. အဲ့ဒီမှာကျွန်တော်ကတက်ဇူးတစ်ခုပါတယ်။တက်ဇူးဆိုတာဒီဟယ်လိုဝါဆိုတာဟယ်လိုဝါဆိုတာတက်ဇူးလေးတစ်ခုပေါ့။အဲ့တက်ဇူးလေးကဇူးတစ်ခုဖြစ်မယ်။အဲ့ဒီဇူးလေးကဇူးဂရုတွေမှာရှိရတယ်။အဲ့ဇူးဂရုက အဲ့ဒီမှာပါတဲ့အဲ့ဒီတက်ဇူးလေးပေါ့အဲ့ဒီတက်ဇူးလေးကကျွန်တော်ဗျူးဖြစ်လိမ့်မယ်အဲ့ဒါဗျူးလေးကိုဗျူးဂရုမှာထည့်ပြီးတော့အန်ဒရိုက်မှာအက်ဆန်ဖိုင်နဲ့တည်ဆောက်ကြတယ်အဲ့တော့ဗျူးဂရုဗျူးဂရုတစ်ခုထဲမှာဗျူးတစ်ခုတားလင်ပါလို့ရတာမဟုတ်ဘူးဗျူးဂရုကြီးတစ်ခုထဲမှာဗျူးတွေအများကြီးပါလို့ရတယ်အခုဆိုမှာဘတ်တန်တစ်ခုပင်ကြော View ဒီကူတွေမှာဗျူးလေးတွေအများကြီးပါလာနေပေါ့နော်အဲ့တော့ဗျူးနဲ့ဗျူးဂရုတွေကိုကျွန်တော်မော့ခွန်ပလက်စ်တာပို့ပြီးတော့ရှုပ်ထွေးတာတိစောက်တဲ့နည်းလမ်းကိုတစ်ချက်ကြည့်ကြမယ်အဲ့တော့ဒါဆိုရင်ဒါပို့ပြီးတော့ရှုပ်ထွေးအောင်တိစောက်ထားတဲ့ဗျူးနဲ့ဗျူးဂရုပေါ့အဲ့တော့ဒီမှာတစ်ချက်ကြည့်ရင်ကျွန်တော်ကအဖြူရောင်ဧရိယာကဗျူးဂရုတူကလီနီယာလေးအောင်နဲ့တိစောက်ထားတယ်နောက်အပြောင်
blocks ယူရဲအဲ့ button view ကနှစ်ခုဆိုတော့အလုံးပေါင်း5ခုပေါ့အဲ့လိုပဲအပြားအယောင် view group ရဲ့အတွင်းထဲမှာ view လေးတွေ5ခုပါဝင်တယ်ကြည့်လိုက်ရင်တော့ text view ရဲ့ button view ရဲ့ radio button view ရဲ့ radio button က3ခုပေါ့နော်အဲ့ဒီလိုပဲကျွန်တော်ကအောက်ဆုံးပိုင်းအောင် linear layout view group ထဲမှာ view လေးတွေပါမယ်သူတို့က text view hello world ဆိုတဲ့ text view ရဲ့ button view နှစ်ခုဖြစ်တဲ့ button final six ရဲ့ reading bar view ရဲ့အားလုံးview 3ခုပါဝင်တယ်ဗောနော်မျိုးစား3ခုပါဝင်တယ်အဲ့ဒီ view လေးတွေအားလုံးကတစ်ခုစီကသူတက်ဆိုင်ရာ view group ထဲမှာရောက်နေရမယ်အခုမှအပေါ်ဆုံး view group ဖြစ်တဲ့အဖြူအောင်ထဲမှာဆိုရင် view လေးတွေ5ခုပါဝင်တယ်အပြားအောင် view group ထဲမှာဆို view လေးတွေ5ခုပါဝင်တယ်စသဖြင့်ပေါ့ view လေးတွေက view group တွေတက်ဆိုင်ရာ view group တွေမှာတည်ရှိတယ်အဲ့ဒီအားလုံး button view လေးတွေရော text view လေးတွေရော view လေးတွေကိုအုပ်ထားတယ်view group တွေ3ခုပေါ့အခုတော့ဆိုရင်အဖြူပြတိုင်းအောင်အဲ့3ခုလုံးကိုကျော်ဟာ view group အကြီးတစ်ခုထဲမှာထည့်ထားခြင်းဖြစ်တယ်အဲ့ view group အကြီးက relative ဖြစ်ရင်ဖြစ်မယ် linear လည်းဖြစ်ရင်ဖြစ်မယ် view group အကြီးတစ်ခုထဲမှာ view group အသေးလေးထည့်ထားတယ်အဲ့ view group အသေးလေးတစ်ခုစီထဲမှာ view လေးတွေပါဝင်တယ် okay နောက်တစ်ခါတော့ကျွန်တော် linear လေးအောင်သွားမယ်အခုအဲ့ view နဲ့ view group လေးကိုကျွန်တော်လက်တွေ့တွားကြည့်အောင်ဒီမှာကြာပါမှာအဲ့တော့ linear နောက်တင်ကန်တော့ကျွန်တော် linear လေးရောက်သွားမယ် relative လေးရောက်သွားမယ်အဲ့ဒါတွေကကျွန်တော်ရှင်းပြရအောင်လည်းတော့ပဲရှင်းအောင်မယ်အဲ့နှစ်ခုပြီးတော့မှကျွန်တော်က like and like ဆိုတဲ့ application လေးကိုတည်ဆောက်အောင်ပါအဲ့တော့ကျွန်တော် application တစ်ခုကိုတည်ဆောက်မယ်အဲ့အခုက application အတွက်တော့မဟုတ်ဘူး view နဲ့ view group တွေကိုရှင်းပြဖို့မိတ်ဆွေတွေတိုင်းနာမည် like ပေးထားပါ like and unlike ကျွန်တော်ကဒီမှာ0002လို့ပေးထားမယ် underscore ပြီးရင်ကျွန်တော်ဒီမှာလာပြီးတော့ package name ကိုကြာတော့bm.ads android developer school.unlike.unlike ကိုပြီးရမယ် target as တကယ်တော့ကျွန်တော်ကခက်ခက်ပဲထားလိုက်မယ်ပြီးရင်ကျွန်တော် next တွားလိုက်မယ်ဒီခေါက်ကျွန်တော်တို့ကအရင်သင်္ကန်းလေးမှာတည်ဆောက်တဲ့ project တည်ဆောက်နေတဲ့ဟိုဘက်နည်းနည်းထူးဆန်းတဲ့ style နဲ့တည်ဆောက်သွားမယ် create custom launcher icon ကိုဖြတ်ထားမယ် create activity ကိုဖြတ်ထားမယ်ဒါဆိုရင် launcher icon လည်းမဖန်တီးဘူး activity လည်းမဖန်တီးဘူးဆိုတဲ့ဘောကိုပြောတာမဖတ်ဘူးဆိုကျွန်တော်တို့ပြောင်းပေးလိမ့်မယ်ကျွန်တော် finish တစ်ချက်နှိပ်ချလိုက်ပြီးသွားပြီဒါဆိုရင်ကျွန်တော်ကအဲ့ဒီမှာတစ်ချက်လာကြည့်ရင်ကျွန်တော်ရဲ့ xrc file က xrc ဆိုတဲ့ soft folder ကဘာမှမပါတဲ့ folder ဖြစ်နေမယ်အဲ့လိုပဲ layout folder ထဲမှာလည်းဘာတန်မှုမှမရှိဘူးအခုကျွန်တော် layout ကိုအရင်တော့တည်ဆောက်မယ် right click ထောက် layout folder ပေါ်မှာ right click ထောက်ပြီး new ပြီး android xml file ဆိုပြီးတည်ဆောက်မယ်ပြီးနာမည်ကိုကျွန်တော်ကကြိုက်တာတစ်ခုပေးလို့ရတယ်ကျွန်တော်ကတော့ main လို့ပဲပေးလိုက်မယ်အလွယ်ပြီးရင် finish တစ်ချက်နှိပ်လိုက်မယ်โอเคဒါဆိုကျွန်တော်က linear layout ကိုအထူးပြုတယ် linear layout
အောင်နဲ့တိစောက်ထားတဲ့ XML file တစ်ခုရလိမ့်မယ်။ဒီမှာကျွန်တော် PH auto PH နေပြီးတော့ linear layer အောင်မေးဆိုရင်တစ်ချက်ပြမယ်။ဒါကိုပဲတိစောက်တဲ့နေပေါ့နော်။အဲဒီမှာဒီမှာ XRC လဲကျွန်တော်တိစောက်ရမယ်။ soft folder ထဲမှာလဲ main.java file ကိုတိစောက်ရမယ်။အဲ့တော့ right click တော့ new class file တစ်ခုတိစောက်မယ်။ class file တိစောက်တဲ့အချိန်မှာ message တစ်ခုထပ်တိထားရမှာကျွန်တော်တို့က class file ဒီအားလုံးကို package ထဲမှာတိစောက်မယ်လို့ပြောထားတယ်။အဲ့တော့ကျွန်တော် package တစ်ခုပြင်တိစောက်ရမယ်။ package name ကလည်းဒီ r.java file ရှိတယ်။အဲ့ဒီအောက်က r.java file ရှိတယ်။ package ရဲ့ name နဲ့တူနေလေကျွန်တော်တို့ကကောင်းလေပဲ။ဘာကြောင့်လဲဆိုရင်မတူရင်ကျွန်တော်တို့က r.java file ရဲ့ id တွေကိုတိုင်းရိုက်လိုက်လို့မရဘူး။ import လုပ်ပြီးမှလိုက်ရလို့ရတယ်။Okay အဲ့တော့ကျွန်တော်က src ဆိုတဲ့ folder ကို right click တော့ new package တခုတည်ဆောင်မယ်နာမည်ကို bn.ads.like.unlike လို့ Okay package တခုရပါပြီအဲ့ဒီ package bn.ads.like.unlike ထဲမှာကျွန်တော် class တခုတည်ဆောင်မယ် class နာမည်ကို main ကိုပေးလိုက်မယ် Okay ဒီမှာ main ဆိုတဲ့ class ရပြီအဲ့တော့သူရဲ့ package က bn.ads.like.unlike အဲ့ main package ကကျွန်တော်က activity class ဖြစ်နေမယ် activity ကို extend လုပ်တဲ့ class ဖြစ်အောင်ကျွန်တော်ထားလိုက်မယ်အဲ့တော့ကျွန်တော်လာပြီးတော့ဒီမှာ extend လုပ်ထားရမယ် activity ကိုဘာကြောင့်လဲကျွန်တော်က activity class တစ်ခုကိုတိစောက်မှာမလို့ extend activity class ကိုတိစောက်ပြီးကျွန်တော်ဒီ main.xml ဆိုတဲ့ file ကိုကျွန်တော်ရဲ့ activity မှာလာထည့်ပေးပါမယ်နော်အဲ့တော့ extend activity လို့ရေးလိုက်ပြီး activity ကို import လုပ်ပေးရမယ်တစ်ချက် mouse တော့ပြီး import activity android app ဆိုပြီးတော့ android app library တွေကandroid app package တွေက activity ကို activity class ကို import လုပ်လိုက်ကျွန်တော်တစ်ခေါက်ပြခဲ့ပြီဒါတွေကိုသိချင် android 4.4.2 ကိုသွား android တွေက app တွေကမှဒီမှာကျွန်တော် activity class ဆိုတွေ့နေမယ်အဲ့ class ကိုကျွန်တော်က import လုပ်ခြင်းဖြစ်တယ်ဖွင့်ကြည့်ခြင်းလည်းမရှိလို့ဖွင့်ကြည့်လို့ရတယ် okay good အဲ့တော့ကျွန်တော်က activity class ကို extend လုပ်ပြီးွားပြီ activity class မှာကျွန်တော်တို့က on create ဆိုတဲ့ method ရှိတယ်ဒါကတော့ activity life cycle ကိုသင်တဲ့အခါမှာ activity class တွေကကျွန်တော်ခေါ်သုံးရတဲ့ method တွေအားလုံးမိတ်ဆွေတွေကိုသေးသေးပြောပြမယ်လောလောဆယ်တော့ကျွန်တော်က on create စပြီးတော့ activity ကိုဖန်တီးတာနဲ့အလုပ်လုပ်တဲ့ method က on create method လို့ခေါ်တယ်အဲ့ method ကိုကျွန်တော် on create လို့ရေး control ရဲ့ spacebar နဲ့အဲ့ဒါဆိုရင် on create ဆိုပြီးတော့ bundle state instance state ဆိုတဲ့ bundle တစ်ခုကို state instance state variable နဲ့တူလောင်ထားတဲ့ method တစ်ခုချပေးလိုက်မယ်။အဲ့ဒါကျွန်တော်တို့လိုချင်တဲ့ method ပဲ။ activity စတင်တိစောက်တာနဲ့အလုပ်လုပ်တယ်။ပြောချင်တာကကျွန်တော် main class ကစအလုပ်လုပ်တာနဲ့ activity ကို extend လုပ်ထားတဲ့အတွက် activity လည်းစတင်အလုပ်လုပ်မယ် super class ဖြစ်တဲ့ activity က။အဲ့ super class အလုပ်လုပ်တာနဲ့သူက super.onCreate method ကိုခေါ်မယ်။ခေါ်ပြီးရတဲ့ကျွန်တော်တို့ကအဲ့ဒီ main.xml ဆိုတဲ့ကျွန်တော်တို့ရဲ့ရုပ်ထွက် file ပေါ့ gy file ကိုအင်ပေါ်လမ်းပြီးဒီမှာလာထည့်ပေးမယ်။စာ c1d ရဲ့ contact view ဆိုတဲ့ method ကိုတုံးပြီးတော့ view ဟိုက r.layout. ဆိုပြီးကျွန်တော်အခုတိစောက်တာ main ဆိုတော့ main လို့ရေးချလိုက်ပြီးရင်နောက်မှာ semi colon နဲ့ page statement တခုဆိုရင် control s နဲ့ဆေးလိုက် r.layout. ဆိုတော့ကျွန်တော်အများပြနေတယ်အဲ့ဒီ r ကိုမတည်ဘူးဖြစ်နေကျွန်တော် okay ဒီ r ကိုတစ်ချက်လောက်တော့ကြည့်မယ် save all တစ်ချက်နေဒါမှမဟုတ်ရင်ဒီမှာကျွန်တော် main file ကိုသူမတည်ဘူးဖြစ်နေတာ project ကို clean တစ်ချက်လုပ်ပေးလိုက် okayခဏဆောင်ရမယ်အခုဆိုသူတည်သွားပြီ project ကို clean မလုပ်တဲ့အတွက်ကြောင့် register မလုပ်လို့သူမတည်တာအခုဆိုသူတည်သွားပြီကျွန်တော် project ကိုသွားပြီး clean လုပ်လိုက်တာတော့တကယ်ဆိုရင်ကျွန်တော်တို့ဒီမှာ main file တည်ဆောက်တာနဲ့အလိုလျောက် register file ထဲမှာ main file တော့ထည့်ရမှာမထည့်ဘူး main ကို register လုပ်ရမှာပေါ့ main.xml အခုကမလုပ်ဘဲနဲ့ဟို e click က hand နေတယ်သူက e click က auto refresh မလုပ်ဘူးမှာတစ်ချက်ကြည့်လိုက်ရင်ကျွန်တော် project ကိုကြည့်ရင် base automatically တယ် base automatically ကအလုံးမလုပ်ဘဲ hand နေလို့ကျွန်တော်တို့ main ကိုမတည်ဘူးဆိုတော့ပြောတာ okay ရရကျွန်တော်တို့ဒီတော့ main file ကိုတစ်ချက်လာကြည့်မယ်ကျွန်တော်တို့သူထဲမှာ button လေးတချို့ဆွဲထည့်ကြည့်မယ် okay button လေးတချို့ဆွဲထည့်ကြည့်မယ်ဆိုရင်မှာဒါ view တခုဆွဲထည့်တာပေါ့နော်အမွေးချင်းဒီမှာ button ဆွဲမထည့်ခင်အချိန်ဒီမှာကျွန်တော်တို့ဒီဘက်ကိုလာကြည့်မယ်ဆိုရင်ကျွန်တော်ရဲ့အဓိက main layout ဖြစ်တဲ့ linear layout ကြီးကိုတွေ့ရလိမ့်မယ် linear layout element အဖွင့်element အပိန်နဲ့ဒီမှာ attribute နဲ့ value တွေထဲထဲမှာပါတာတွေ့ရလိမ့်မယ် okay အဲ့တော့ကျွန်တော်တို့တစ်ချက်ပြန်ပြီးတော့ pattern လေးတစ်ခုဆွဲထည့်ကြည့်မယ် pattern လေးတစ်ခုဆွဲထည့်တယ်ပြီးရင်နောက်ထပ် pattern တစ်ခုဆွဲထည့်နောက်ထပ် pattern တစ်ခုဆွဲခဲ့တယ် main file ထဲမှာဒါကျွန်တော် radio pattern တွေဆွဲထည့်မယ်ပြီးရင် sig bar ဆွဲထည့်မယ်ပြီးရင် rating bar ဆွဲထည့်မယ် view ဘက်နောက်ခုဆွဲထည့်ထည့်ရတယ်ဘယ်ထဲမှာကျွန်တော်ဆွဲထည့်နေတာလို့အဲ့ဒီ linear layout ဆိုတဲ့ element အဖွင့်နဲ့ linear layout element အပိတ်တို့ကြားထဲမှာအဲ့ဒီ view အသေးလေးတွေအားလုံးကိုဆွဲထည့်နေတာ okay အဲ့တော့ view နဲ့ view group ဆိုတာဒီအသေးလေးတွေအားလုံးက view လေးတွေပေါ့ဗျာเนาะအားလုံးကိုအုပ်ထားတာက view group ကြီးတစ်ခုဖြစ်တယ် okay အဲ့တော့ကျွန်တော်ကပြန်ပြီးတော့ဟိုတန်မိုးလေးတွေတော့ပြန်ဖြတ်မယ်ထည့်တဲ့တန်မိုးလေးဒါကတော့ရိုးရိုး view လေးတွေကို view group တွေကိုထည့်တာအဲ့တော့ကျွန်တော် complex layout လုပ်မယ်ဆိုရင်ပုံမှန်ထပ်ပို့ပြီးတော့linear လာပြီအဲ့တော့အားလုံးကိုအုပ်ထားတဲ့ view ကြီးတစ်ခုရှိရမယ်ဒီအဖြူအောင်ကအားလုံးကိုအုပ်ထားတဲ့ view ကြီးပေါ့เนาะ
အဲ့ view ရဲ့မှာကျွန်တော်တို့ကနောက်ထပ် linear 4ယောက်3ခုတည်ဆောက်မယ်အဲ့ဒါကျွန်တော်တို့မှာတစ်ချက်ကြည့်ကြည့်မယ်4ယောက်ကိုတစ်ချက်သွား linear 4ယောက် horizontal horizontal ကိုကျွန်တော်တို့ယူလိုက်မယ်ဟုတ်ပြီနော်ပညာထားတဲ့တန်ဖိုး okay sorry horizontal မယူပဲနဲ့ကျွန်တော် vertical ယူလဲရအောင်နော် linear 4ယောက် vertical ကိုတစ်ချက်ယူလိုက် vertical ဆို down line ပေါ့ထဲထဲမှာထဲထဲ view လေးတွေက down line လာလိမ့်မယ်ဒီကြောင်းကျွန်တော်နောက်တင်ခန်းစာမှာရှင်းပြမှာအခုကျွန်တော်ပတ်တန်တစ်ခုကိုအဲ့ linear 4ယောက်ထဲကိုဆွဲထည့်လိုက်မယ်okay နောက်တစ်ပတ်တန်တစ်ခုကိုလည်းအဲ့ linear 4ယောက်ထဲကိုဆွဲထည့်လိုက်မယ် double click နဲ့ယူဝင်ကြည့်ကျွန်တော် main linear 4ယောက်ကြီးကဒါကြီး okay เนาะအင်းထဲမှာနောက်ထပ်ဒုတိယ linear 4ယောက်တစ်ခုဖန်တီးလိုက်တယ်ဒါပေါ့အစားအဆုံးဆိုเนาะအဲ့ဒုတိယ linear 4ယောက်ဟဲ့အပိတ်နဲ့ဟဲ့အဖွင့်လိုချားတဲ့မှာပတ်တန်တစ်ခုကိုကျွန်တော်ဆွဲထည့်လိုက်တယ်ဒါဆိုရင်ဒုတိယ linear 4ယောက်က view group တစ်ခုဖြစ်ပြီးအဲ့ view group ထဲမှာ view နှစ်ခုဖြစ်တဲ့ပတ်တန်တစ်ခုပါလာတယ်အဲ့တော့မှ main linear 4ယောက်ကြီးကလာအောင်ထားတဲ့ view group အကြီးကြီးရအဲ့လိုပဲကျွန်တော်နောက်ထပ်လည်း linear 4ယောက်နဲ့ view group တွေကိုတစ်ချက်တည်ဆောက်ကြည့်ကြမယ်ဒီလိုတွားလိုက်တွားပြီးတော့ကျွန်တော်နောက်ထပ် linear 4ယောက်တစ်ခုဆွဲချအောင်မယ် linear 4ယောက်ကိုဒီတစ်ခါလဲ vertical ပဲကျွန်တော်ယူလိုက်မယ် okay အဲ့ဒီမှာမှကျွန်တော် toggle button လေးကိုဆွဲထည့်မယ်ပြီးရင်အဲ့ toggle button လေးရဲ့ဘေးမှာမှနောက်ထပ် button တစ်ခုဆွဲထည့်အောင်မယ် toggle button နောက်ထပ်တစ်ခုဆွဲထည့်မယ်ပြီးတော့ small button လေးဆွဲထည့်မယ်စိုက်လောက်ဆွဲထည့်လို့ပြ rating bar ဆွဲထည့်မယ်အဲ့ဒါတွေကဒီ off ရယ် button ရယ် off ရယ် rating bar ရယ်ဒါတွေအားလုံးကကျွန်တော်တို့ကဒုတိယ linear 4အောင်အပိတ်နဲ့ဒုတိယ linear 4အောင်အဖွင့်လို့ရယ်ကြားထဲမှာရှိရတွေ့ရလိမ့်မယ်အဲ့တော့မိတ်ဆွေတို့ကျွန်တော်တဘောပေါအောင်လို့ဆိုရင်အောက်ကိုနည်းနည်းဆွဲချပေးမယ်အာဒီနေရာအားလုံးတစ်ချက်ဖြတ်ပေးမယ် rating bar မြင်တာအောင်ပေါ့နော်အဲ toggle ဒီဒါ button လေးအသေးလေးနေအမှဒုတိယ linear 4အောင်အဲ့တော့ဟိုမှာလာချင်းဘာမှမရှိတော့ဘူးဒုတိယ linear 4ယောက်ထဲမှာအဲ့တော့ကျွန်တော်ဒုတိယ linear 4ယောက်ဒီဘက်ကကုတ်ကနေလာဝင်မယ်ဝင်ပြီးတော့2ရဲ့ကိုကျွန်တော် button လေးတွေ toggle button လေးတွေဆွဲထည့်လိုက်copy paste နဲ့ထည့်လိုက်တယ်ပြီးရင်ဒီမှာတစ်ချက်လာပြမယ်ဒါဆိုဒုတိယ linear 4ယောက်ရဲ့ area ကိုပြရအောင်လေအဲ့လိုပထမ linear 4ယောက်ရဲ့ area ကိုလည်းဒီမှာလာပြရအောင်အဲ့ဒုတိယနဲ့ပထမရဲ့linear 4ယောက်ပေါ့နော်အခုကျွန်တော်တို့တတိယ linear 4ယောက်တစ်ခုကိုတည်ဆောက်မယ်မတည်ဆောက်ခင်မဲ့တွေဆိုပထမ linear 4ယောက်နဲ့ဟဲ့ပထမ linear 4ယောက်နဲ့ဒုတိယ linear 4ယောက်တို့ကွဲအောင်လို့ကျွန်တော်တစ်ခုလုပ်ပြမယ်အဲ့ဒါဘာလဲဆိုတော့ပထမ linear 4ယောက်ရဲ့နောက်မှာကျွန်တော် background ထည့်လိုက်မယ် basic gear ဒီ background of gear ရဲ့ဒီ background ကိုကျွန်တော်က ff8800 ဆိုရဲပန်းရောင်ပုံစံလေးထည့်လိုက်မယ်ဒါဆိုတာပထမ linear 4ယောက်ပဲအခုဒုတိယ linear 4ယောက်ကိုကျွန်တော်ရှင်းအောင်လို့မိတ်ဆွေတို့အကြောင်းထည့်ပြမယ် basic gear ရဲ့ဒီ background သူ့တော့ကျွန်တော်ကအနီရောက်ဘက်တန်းတဲ့ကောင်ပေါ့နော် red green blue ဆိုတော့ red ကိုကျွန်တော်က7700000လို့ပြောလိုက်အနီရောက်ဘက်နည်းနည်းတန်းတဲ့ကောင် okay linear လေးပေါ့အဲ့ဒါထားလိုက်မယ်အခုကျွန်တော်တို့တတိယ linear 4ယောက်တစ်ခုတည်ဆောက်မယ်အဲ့တော့ linear 4အောက် vertical နောက်တစ်ခုဆွဲချမယ်အဲ့ဒီ vertical ထဲမှာကျွန်တော်တို့က view တချို့ပါဝင်လာမယ်အဲ့ဒါဒီမှာတူမှာကျွန်တော်text view လေးတုံးသွားမယ် text view တချို့ပေါ့ဗျာနော်တက်စ်ဘူးတချို့တော့မယ် composite ထဲမှာရှိရဲကျွန်တော်တို့က grid view ရှိရဲ list view ရှိရဲ word view ရှိရဲ scope view ရှိရဲဒါတွေကသုံးလို့မကောင်းဘူး image and media တွေကကျွန်တော်တို့က image view ဆိုပြီးဓာတ်ပုံတစ်ပုံတုံးမယ်အာဓာတ်ပုံကကျွန်တော်တို့ဒီမှာဟို system နဲ့လမ်းယူရင်ရဓာတ်ပုံတွေအများကြီး system ထဲမှာအဲ့ဒီကလမ်းယူပဲနဲ့အပြင်ကယူခြင်းလည်းဆိုကျွန်တော် desktop ကိုတွားလိုက် desktop ထဲမှာ like and like png ဆိုတာရှိရဲ make sure လဲကိုရှိတဲ့ဓာတ်ပုံကိုယူပေါ့ copy ကူးလာပြီးရင် draw ပဲ hbn နဲ့ဒီမှာ select မှတ်control v နဲ့ဒါဆိုရင် like and like ဆိုတဲ့ button လေးရောက်သွားမယ်အဲ့ဒီ button လေးကိုကျွန်တော်ခေါ်သုံးမယ်ဟော icon လေးရောက်သွားမယ်အဲ့ဒီ icon လေးကိုခေါ်တော့မယ် mouse တစ်ချက်ထားပြီးရင်ဒီမှာ like and like လို့ပြနေမယ် draw ပဲလေးကိုရောက်တာနဲ့အလိုလျောက် resource chooser ကတည်နေတယ်အဲ့တော့ double click နဲ့ယူဝင်လိုက်ဒါဆိုကျွန်တော်တို့က like and like button လေးပေါ့ဒီကိုကျွန်တော်အပေါ်ရွှေ့လိုက်မယ်အပေါ်တင်လိုက်မယ်နောက်တစ်ခေါက် okay there we go အဲ့တော့ icon လေးတစ်ခုရောက်သွားပြီသူ့လည်းကျွန်တော်နောက်ခံ color တစ်ခုထားမလားမထားတော့ဘူးအဖြူအောင်ဆိုတော့ကွဲသွားရင်ပေါ်နှစ်ခုနဲ့ပန်းရောင်ညညရောင်အဖြူရောင် okay ဒါကနောက်ထပ် view တစ်ခုပေါ့ဗျာเนาะဒီ area ခုအပြောင် area ဒီအပြောင် area က view တစ်ခုဒီအပြောင် area တစ်ခုအဲ့တော့ view သုံးခုလုံးဘာလဲအုပ်ထားလဲကျွန်တော်တို့ရဲ့ main view ရပါတယ်လေဒီမှာ live တစ်ချက်ကြည့်ချင်းဒါ main view ပဲလေเนาะ main view to main view နဲ့လာအုပ်ထားတယ်အဲ့ view အသေးလေးထဲမှာ view ကြီးထဲမှာ view အသေးလေးသုံးခုပါတယ် view အသေးလေးသုံး view group အကြီးထဲမှာ view group အသေးလေးသုံးခုပါတယ်အဲ့ဒီ view group အသေးလေးသုံးခုထဲမှာ view လေးတွေပါ button တွေ toggle button တွေ image view တွေ rating ပါတယ် okay ဒီလောက်ဆိုရင်မိတ်ဆွေတို့ view နဲ့ view group အကြောင်းနားလည်မယ်လို့ကျွန်တော်မျှော်လင့်တယ်ကျေးဇူးများတင်ပါတယ် wifi cooler ပါ brighter မြန်မာကပါ